မင်ထောက်တာမင်းကလေးနဲ့ကြိုက်တယ်ဒါပေမဲ့ယူရင်ကြိုက်အရင်ဟိုကြိုက်တယ်ဆိုတာကိုအရင်ကြိုက်တယ်မဝင်ရရင်မနေနိုင်ဘူးနေတိုင်းဝင်နေတိုင်းအဲ့လိုအင်ကြီးရေဆိုလို့ရှိရင်လည်းမမှောင်ဆိုတော့မှတနေ့တစ်ထဲတော့ကတော့မှမနေ့ကမှပဲဒီနေ့မှဘူးအကျန်တော့တစ်ခါဘူးဒီမဝေးချင်တော့ဝေးချင်တော့ဆိုတာတစ်ခါဝေးမှလောက်လိုက်ပြန်လဲဟမ်ငါဟာယူငါတငယ်ချင်းနေဟိုနေငါဝတ်ထားတာမြင်မိွားပြီဆိုအဲအဲ့ခါကျလို့ရှိရင်ဒါဟိုအချို့လူတွေဆိုလို့ရှိရင်ဒါကိုအင်ကြီးကြီးဆိုလို့ရှိရင်ဟိုတစ်ခါပဲဝေးရသေးရဆိုတော့လေအဟောင်းရင်လည်းမဟုတ်ယူကိုတိုင်ရတယ်ပြန်ပြီးတော့ share ချင်တယ်sharing is caring လीเนาะအဲတငယ်ချင်းတွေဆိုလို့ရှိရင်ပြန်ပြီးတော့ share ပြီးရဲ့အချို့ဟာဆိုလို့ရှိရင်လည်းဒါပေးလိုက်တာမျိုးကြီးရှိတယ်ပြီးရင်အစ်စ်ပြန်ဝဲငငယ်ကကျတော့အင်ကြီးမပေးရင်ကို့အပိုင်ဆိုဒါကို့ဟာပဲထားခြင်းနဲ့အဲအဲ့ခါကျမမီးကပြောတယ်ပေါ့နော်နင်းတို့များများလှူမနင်းအင်ကြီးများများရမှာဆိုတော့ဒါအခုနောက်ပိုင်းကျတော့လှူတာများပြီးတော့အမေလည်းမဖြစ်ပြီးနိုင်တော့နမကြီးအမှုပညာရှင်တွေရဲ့ bright fashion တွေသူတို့တုံးတဲ့အသုံးဆောင် fashion တွေကဘယ်လိုပုံစံလေးတွေဖြစ်မလဲဆိုတာသိရှိနိုင်ဖို့ AAPA ရဲ့ fashion season မှာအပတ်စဉ်ဖော်ပြပေးတော့မှာဖြစ်လို့စမျှော်ကြည့်ရှုအပ်ပေးချက်ပါအောင်နော် fashion မိုင်းနဲ့ပတ်သက်ပြီးတော့ကြာယူရဟိုအကုံဝတ်တယ်မလိုက်တဲ့ဟာမရှိအောင်အကုံဝတ်တယ်လဲလဲမလိုက်လိုက်အကုံဝတ်တယ်ဘာလဲဆိုဒီဥမာဟိုမင်းကလေးတယောက်က cute တိုက် cute တိုက်အဲ့လိုမျိုးပဲသွားနေလို့လည်းမရဘူးလေနော်ဟိုဥမာ sexy ဆိုလို့ရှိရင် sexy ဘိုင်းပဲသွားနေရင်လည်းလူမြင်ခဲ့တယ်လေအဲအဲ့တော့ဟိုပေါ့နော်သွားတဲ့နေရာပေါ့ဥမာဒီ dinner တက်တဲ့အခါကျလို့ရှိရင်ဒါ elegant dress လေးနဲ့တက်တယ်ပြီးတကယ်ချင်းနဲ့ hang out လုပ်တဲ့အခါကျလို့ရှိရင်တော့ဒီခါလေးကျရင်လည်း cute တိုက်ပေါ့ဒီခါလေးကျရင်လည်းဒါအခုခေတ်စားနေတဲ့ဒါ Y2K style ပေါ့နော် baggy jeans နဲ့အပေါ်က crop top နဲ့ crop top ကတော့ဝတ်တာများယူဝတ်တာများရဲ့ဆိုတော့လေဘောင်းမီကြတော့ပို့ပြီးတော့ဝေးရလွတ်လက်တဲ့အတွက်ကြောင့်မလို့ဒါ festival သွားဘာကြီးသွားမယ်ဆိုလို့ရှိရင်လည်းဒါလူကြီးတွေပါရင်တော့လေပုံမှန်လေးပဲပေါ့အဲလူကြီးမပါဘူးဒါတငယ်ချင်းတွေပဲသွားကြမယ်ဆိုတော့လေနည်းနည်းလေးhot day ဖတ်သွားတဲ့ဟာမျိုးဖြစ်တယ်ပေါ့ဟုတ ဒီဝတ်စုံတော်များများအင်ကြီးတော်တော်များများဆိုလို့ရှိရင်ဒါဆဝယ်ကလေးကမေးရွေးပေးရလဲပါတယ်အွန်လိုင်းကမှာမယ်ဆိုလို့ရှိရင်လည်းဒါမေးကိုရင်မေးရယ်ဒီဟာလေးနဲ့ဆိုလိုက်မလားပေါ့နော်အမေကိုမေးရယ်အမကိုမေးရယ်အဲတခါလေကျရင်အမေဆိုလောက်မထင်တော့အမသွားမေးရယ်အဲ့လိုမျိုးပေါ့နော်အင်ကြီးဆိုင်ဒီမှာအင်ကြီးဝယ်ခါကြလို့ရှိရင်တော့ကိုနဲ့ဟိုဝတ်ကြည့်လိုက်လို့မလိုက်ဖတ်ဘူးထင်တဲ့ဟာဆိုလို့ရှိရင်ယူအင်ကြီးကိုသူမယူဆိုင်မှာပဲထားလိုက်ဒါအဓိကဟိုပေါ့ဒီ trend တော့ကိုပေါ့နော်အားလုံးကိုဒါမှီအောင်လိုက်နိုင်အောင်လို့ပြောချင်ပါတယ်ဒါထွေထွေလိုက်ကြမလို့ပါဘူးခုခေတ်မှာကဒါ social media တွေရဲ့ကျေပြန့်လာပြီးတော့ social media တွေရဲ့နေတစ်ဆင်ဘယ်ဟာရဲ့ trend နေလဲပဲဥမာ body fit ဆိုလဲအခု body fit trend နေတယ်အာ Y2K style trend နေရယ်ဘယ်အင်ကြီးတွေ trend နေရယ်အာဘယ်ကားတွေကဘယ်မင်းသမီးလေးဝတ်တာလေးဆိုပြီးတော့အဲ့လိုမျိုးလေးအားလုံးကသိကြမှာပဲပေါ့နော်အဲ့တော့ trend out လိုက်ပါလို့ပြောချင်ပါတယ်ရှင်ဟုတ်ထိုင်းကကြည့်ရဲ့တရုတ်ကကြည့်ရဲ့ဆိုတရုတ်ကဒီတရုတ်မင်းသမီးဘက်မှာဆိုလို့ဒါမြန်မာနိုင်ငံမှာဆိုလို့ရှိရင်ကြတော့ဒါမဝုံမုံရွှေတို့မအိမ်ရကျော်စင်တို့ဒါအကုန်လုံးလည်းသိရဲ့ပေါ့နော်ဒါဒီမြန်မာနိုင်ငံမှာဆိုလို့ရှိရင်တို့ကအလုံးဝစီနီယာလည်းဖြစ်တယ်ဖက်ရှင်ကွင်းလည်းဖြစ်တယ်အမ်ဒီဘန်ကောက်ဘက်မှာဒီထိုင်းကတရုတ်ဟိုမင်းသမီးတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်ကြတော့ဒါဘိုင်ဖန်တို့မိုင်းဒဗီကာတို့ဒါတို့ဖက်ရှင်တွေကိုကြည့်ဖြစ်တယ် Instagram မှာလည်းကိုကိုရိုင်းလည်း follow လုပ်တယ်အမ်ပြီးရင်ဒီခုနောက်ပိုင်းလူငယ်ရိုက်တဲ့ပေါ့နော်ဒီဟို Lucy ရဲ့တို့ဖက်ရှင်တွေအဲတို့ရှူတင်သွားရင်ဘလို့ဝတ်တယ်အမ်ဒါပေမဲ့ကိုကြိုက်တဲ့ဟာလေးဆိုလို့ရှိရင်လည်းတို့ဘယ်ကနေဝယ်လဲဆိုတာကိုကြည့်ပြီးတော့ကိုရိုင်းရှာဝယ်လိုက်တယ်အချို့ရှာလို့မရတဲ့ဟာဆိုလို့ရှိရင်လည်းဒီဇိုင်နာစီတော့အပ်လိုက်တယ်။မာဒီပုံစံလေးလုပ်ပေးတော့ဆိုပြီးတော့အစာမျိုးလုံးကတော့အမြဲတမ်းအစာကြီးရယ်မဝယ်နိုင်တာတစ်ခုပဲ။အဲဥမာဒီ Dior တို့က Dior က Fashion Show တို့ Balenciaga ကဟိုတလောကမှာလုပ်သွားတဲ့ Fashion Show တို့ဒါမကြသေးငယ်မှာလုပ်ထားတဲ့ Lisa ဖျော်ဖြေသွားတဲ့ဒါ Victoria Secret က fashion show လို့ဆိုလဲကြည့်ဖြစ်တယ်။ဒါသူတို့ဆိုလို့ရှင် body လည်းလှရဲ၊သူဝတ်တဲ့ဟာလေးလည်းလှရဲပေါ့နော်။မကောင်းတာတစ်ခုပဲကိုကိုရိုင်းကမဝယ်နိုင်တာတစ်ခုပဲ။အရန်သေးကြီးကိုမလိုက်နိုင်အောင်ဖြစ်နေတယ်။
င်းအရင်ချိန်တာ哦ဆော်မင်ထွက်တာမင်းကလေးနဲ့ချိန်ဒီဒါပေမဲ့ယူရင်အရင်ဟိုချိန်တယ်ဆိုတာကိုအရင်ချိန်တယ်မဝယ်ရရင်မနေနိုင်နေတိုင်းဝယ်နေတိုင်းအဲ့လိုအင်ကြီးဆိုလို့ရှိရင်လည်းမမှောင်ဆိုတော့မှတစ်နှစ်တစ်ထည့်လောက်ကတော့မှာမနေ့အောင်မှာဒီနေ့မှာဘူးအကျန်တော့အရင်မှာဘာထရမ်ဖြစ်နေလဲဆိုတာကိုကြည့်တယ်ဘယ်ပွဲလေးသွားရင်ဒီဒါလေးဝတ်လိုက်ရင်လှမှာအဲလူငယ်ဆိုတော့အချို့ festival တွေပါတငယ်ချင်းတွေသွားလို့ရှိရင်လိုက်သွားရဲဆိုတော့ဒီ festival မှာဒါလေးဝတ်လိုက်ရင်ငါတပွဲလုံးကကြည့်နေမှာဆိုပြီးတော့အဲ့လိုမျိုးလေးပေါ့နော်အရန်ယူတယ်ယူတယ်ယူရင်ဘာလို့အရင်ခဏခဏဝတ်လဲဆိုတော့တစ်ခါဝတ်ပြီးရင်မဝတ်ချင်တော့ဝတ်ချင်တော့ဆိုတော့တစ်ခါဝတ်မှန်လောက်လိုက်ပြန်ဟမ်ငါဟာယူငါတငယ်ချင်းတွေကဟိုနေ့ကငါဝတ်ထားတာမြင်မိသွားပြီဆိုတော့အဲ့ခါကျလို့ရှိရင်ဒါဟိုအချို့လူတွေဆိုလို့ရှိရင်ဒါကိုအင်ဂျင်တွေဆိုလို့ရှိရင်ဟိုတစ်ခါပဲဝယ်ရသေးရဆိုတော့လေအဟောင်းရည်လည်းမဟုတ်ယူရီကိုတိုင်ရလည်းပြန်ပြီးတော့ share ခြင်းနဲ့အာ sharing is caring လေနော်အဲ့တော့တငယ်ချင်းတွေဆိုလို့ရှိရင်ပြန်ပြီးတော့ share ပေးရအချို့ဟာဆိုလို့ရှိရင်လည်းဒါပေးလိုက်တာမျိုးကြီးရှိတယ်ပြီးရင်အစ်စ်ပြန်ဝယ်ငငယ်ကကျတော့အင်ဂျင်မပေးရင်ကို့အပိုင်းဆိုဒါကို့ဟာပဲထားခြင်းနဲ့အဲအခါကျမမီးရပြောတယ်ပေါ့နော်နင်းတို့များလူမနင်းအင်ကြီးများရမှာဆိုတော့ဒါအခုနောက်ပိုင်းကျတော့လှူတာများပြီးတော့အမေလည်းမဖြစ်ပြီးနိုင်တော့ရွေးရဝဲတယ်ဒါပေမဲ့ဝဲတိုင်းနဲ့အမေမီးကဘာမှမပြောဝဲပေါ့နော်ဝဲအဲတခါလေးကြောက်လို့ရှိရင်တခါလေးကြောက်ရွေးတော့မှဝဲရတာစိတ်ကုံသွားတဲ့ခါမျိုးရှိတယ်အခါကျရင်လည်းအမေကဖဲ့အားလေးဆိုနေနဲ့လာဝဲလိုက်နော်အဲအဲ့လိုမျိုးလေးလာပြောတဲ့ခါမျိုးရှိတယ်မမေတူကိုရိုင်းနာအဲ့လိုမျိုးကြီးဝယ်ရမှာဝယ်ရတာမကြိုက်တာမမေဆိုရင်ဒါယူဟိုတူကိုရိုင်းဝယ်ဆိုတာရှာရယ်ယူရီနဲ့မမနဲ့အဲ့လိုမျိုးတက်ဆောင်ပေးရယ်ဟိုလိုမျိုး dress တွေပဲဝတ်တာများရယ်မမေကိုဆိုမမေဝယ်ပါဝယ်ပါအဲ့လိုပြောရယ်ဒါမှမမေတူကိုရိုင်းနာမဝယ်ရဒါမှယူရီကိုဆိုဝယ်ပေးရယ်အဲ့လိုအလိုဟာရှယ်လိုက်တယ်ဒီခါလေးကြရင်festival ရွေးဖြစ်ဖြစ်ပါဖြစ်ကိုမသွားခြင်းလို့ဆိုရမှာသွားပါငွေတငယ်ချင်းနဲ့သွားတခါလေးလဲသွားလေရွေးရကြအိမ်မှာအရင်တော့တငယ်ချင်းနဲ့အပြင်ထွက်ရတာကြိုက်တယ်အဲ့လိုနေတိုင်းနေဟိုမခွဲနိုင်မခွာနိုင်နေဖြစ်မသိရင်ဟိုမွေးကလေးက10နှစ်လောက်ခင်လာတဲ့လူကြီးတို့ပဲလူတယောက်ကိုတွေ့ရင်အဲ့လိုဆိုတော့ဒါမဲ့ထွက်တာများတော့လေပြင်းသွားတယ်အဲ့တော့အခုနောက်ပိုင်းကအိမ်မှာပဲနေဖြစ်တော့လုံးအိမ်ထဲကအိမ်ပြင်ကိုမထွက်ဘူးရှင်တိမရှိရရဆိုအိမ်ထဲမှာပဲနေရဆိုတော့အဲ့ခါကြလို့ရှင်မိရဲ့တူဝိုင်းထွက်ခိုင်းတာအချိန်ဆုံးရောင်ကညညရောင်ညိုရောင်အညိုရောင်အမဲရောင်ယူရဲ့ new color လေးကြိုက်တာပုံများတယ်အရောင်တက်တော့ကြီးအဲ့လိုမျိုးခုခေတ်စားနေရဲ့ဘာဘီရောင်ကြီးရေရောဟာအဲ့လိုမျိုးရေမကြဘူးအာဒါအမဲရောင်ဝတ်လို့ရှိရင်လည်းဒါကိုယ်လူပို့ပြီးတော့ပိန်စီရဲ့အရက်ရှည်ရဲ့ပုံပေါက်စီရဲ့အညိုရောင်တော့ပါလို့ဆိုလို့ရှိရင်လည်းဒါယူအသားရည်နဲ့လည်းလိုက်တယ်ပုံစံလေးနဲ့လည်းလိုက်တယ်ဆိုတော့ပေါ့နော်အမဲအညိုညိုညိုအဲ့လိုမျိုး color လေးပို့ပြီးတော့ရွေးချယ်ပြီးဖြစ်တယ်ရှင်ဟိုယူရအဲ့လို cute တိုက်ဖက်သွားတိတ်မကြိုက်ဘူးဆိုတော့လေဒါမဲ့လည်းအချို့ဟာလေးဆိုလို့ရှိရင်လည်းအေးသူထလှလိုက်တာငါလည်းဝှချင်လိုက်တာအဲ့လိုမျိုးလေးတော့ရှိတာပေါ့နော်အဲ့ခါကျဆိုရှင်တော့ cute တိုက်ဆိုပြီးတော့တီးတန့်မျိုးကြီးတော့ဝှဖြစ်တယ်ကိုကလည်းကိုဆိုတော့ cute တိုက်မဟုတ်တိတ်ပြီးတော့မဝှဖြစ်ဘူးဟို fashion queen ရဲ့လို့တော့မဟုတ်ဘူးပေါ့နော်ဒါမဲ့ရှိမှ senior senior ရှိရဲ့ဆို senior designer ရှိရဲ့ senior minimi ရှိရဲ့ဆိုတော့ဟဲ့သူတို့ကြော်ဖို့ကတော့အဝေးမှလိုပါသေးတယ်ဒါမဲ့ဒါကိုနေလိုက်တဲ့ပုံစံလေးတော့ကိုကနေကိုအမြင်ရှာဖွေကြည့်ရပါ့။အဲဒါကိုဘက်ကနေပေါ့နော်ဒီပေါ့လူငယ်ရောလူကြီးရောဘာကြိုက်နေလဲဆိုတာလေးတွေသင်ချာကြည့်မယ်။အဲဘယ်လိုမျိုးနေရာရောက်လို့ရှိရင်ဘယ်လိုမျိုးလေးဝေးရမယ်။အဲအဲ့မျိုးလေးတွေကိုယူပြီးဘက်ကနေသင်ချာလေးပေါ့နော်ဥမာအလှူသွားလို့ရှိရင်တော့ဒါဟိုဘောင်းမီဝတ်လို့မရဘူးလေနော်ထမင်ဝေးရအမေနဲ့အဥမာဒီမြမဝတ်စုံပိုင်းမဲ့ဖြစ်ဖြစ်ဒီလိုမျိုးယူလို့အပြင်ဝတ်တဲ့ဝတ်စုံပေါ့နော်အားမျိုးပဲဖြစ်ဖြစ်ရှူတင်မှာပဲဖြစ်ဖြစ်ဒါယူရင်းနေနဲ့ဖက်ရှင်ပိုင်းရောမေကပ်ပိုင်းရောအကုန်လုံးပြည့်စုံအောင်စူးစမ်းပါမယ်လို့ပြောချင်ပါတယ်ရှင်ဟုတ်နာမည်ကြီးအမှုပညာရှင်တွေရဲ့ bright fashion တွေသူတို့တုံးတဲ့အသုံးဆောင် fashion တွေကဘလို့ပုံစံလေးတွေဖြစ်မလဲဆိုတာသိရှိနိုင်ဖို့ AAPA ရဲ့ fashion season မှာအပတ်စဉ်ဟောပြပေးထားမှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်နော်